ဟဲ့အောင်စုကြည်ထမိန်ကြုံလေးမင်းတို့ငါတခုပဲပြောလိုက်မယ်တကယ်ကြီးငါအောက်မှာလီလီလာလာတွေလာမမတ်နဲ့ဇာရှိငါပြင်ဦးလယ်မှာရှိတယ်ငါတို့ယောက်ျားပြီးပြီးသားသားနဲ့စောက်ခွက်ပြပြီးတော့မှပြောပြီးတော့မှပြင်ဦးလယ်ငါရောက်နေတယ်ကွာဆိုပြီးတော့လိုက်လွှင့်ပြီးကြိုက်တဲ့နေရာနေစိန်ခေါ်လိုက်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျာကျွန်တော် Happy Music YouTube Channel Page ကနေအားလုံးကိုပြန်လည်ပြန်ချစ်လိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ဂျူနာ15ရက်နေ့စနေနေ့ညနေပိုင်းအထူးတင်ပြခုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အချမ်ပါစစ်ကောင်စီနဲ့ BGF စခန်းများကို KIA ကတင်ပိုက်ရရှိခဲ့ပြီးဆိုတဲ့တင်ပြီးတော့ရခိုင်ပြည်နယ်မှာပြည်သူပြည်သားတွေရှိတဲ့ကြီးရွာတချို့မှာအချမ်ပါစစ်ကောင်စီကရည်ရွယ်ချက်ရှိရှိနဲ့တိုက်ခိုက်မှုတွေပြုလုပ်နေတယ်လို့ကျွန်တော်တို့သိရှိရတယ်ပြီးတော့ကျွန်တော်ရခိုင်ပြည်နယ်ကမောင်းတော်မြို့နယ်ကစစ်ကောင်စီစခန်း၄ခုကို AA ကတင်ပိုက်လိုက်ပြီးတော့ဘူမိုးကြီးအပါအဝင်စစ်ကောင်စီဘက်ကအယောက်တရာကျော်ပွဲချင်းတည်သွားတယ်ဆိုတဲ့တင်ပြီးတော့ကျွန်တော် VPN နဲ့ပတ်သက်ပြီးမှနောက်ဆုံးရသတင်းများကိုကျွန်တော်တင်ဆက်မယ်ပြီးတော့ကျွန်တော်ပြည်ဦးလွင်မှာကျွန်တော်ရှိနေတယ်ပြီးတော့ကျွန်တော်နောက်မှ reaction video တချို့ကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်ဘောဟင်းကတော့ထုံးစံတိုင်းပဲပြည်ဦးလွင်မှာငါရှိနေတယ်မိုက်တဲ့ကောင်အချိန်မရွေးလာခဲ့လို့ထပ်ပြောလိုက်ပြန်ပြီးပထမဦးဆုံးအနေနဲ့ကတော့အချမ်ပါစစ်ကောင်စီနဲ့ BGF စခန်းများကို KIA ကတော့တိတ်ပိုက်ရရှိခဲ့ပြီဆိုတဲ့တင်ကိုကျွန်တော်တင်ဆက်ပေးမှာဖြစ်ပါမယ်။အကျံဖတ်စစ်ကောင်စီလက်အောက်ကဥဇခုံတယန်ဆိုတဲ့သူကကချင်ပြည်နယ်မှာနယ်မြေတွေကိုအသက်ပေးကာကွယ်ဖို့သူ့လက်အောက်ခံတပ်ဖွဲ့တွေကိုအမိန်ပေးထားပေမဲ့သူနဲ့ဆက်ဆက်နေတဲ့နေကြောင်စခန်းတွေနဲ့ပြည်သူ့စစ်စခန်းတွေကို KIP ထဲမှာမမေပူပေါင်းတပ်တွေကတောက်လျှောက်သိမ်းပိုက်နေပြီးစခန်းပေါင်း15ခုကိုသိမ်းပိုက်ရရှိထားပြီလို့ KIA သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်15ခုတောင်နော်ဇွန်လ9ရက်နေ့ကပဲအဲ့ဒီအကျံဖတ်စစ်ကောင်စီလက်အောက်ခံဥဇခုံတယန်ဆိုတဲ့သူကသူတို့ရဲ့ကချင်းအထူးဒေသတစ်နဲ့မြေအတွင်းဝင်ရောက်လာတဲ့ KIAP ရဲ့မဟာမိတ်ပူးပေါင်းတပ်တွေကိုပြက်ပြက်သားသားခုခံကာကွယ်ဖို့နဲ့သူတို့ရဲ့ဆော့လောမြို့နယ်ချီဖွေမြို့နယ်နဲ့ကံပိုက်ဒီဒေသကနေကြားဆောင်တပ်နဲ့ပြည်သူ့စစ်အဖွဲ့ဝင်တွေအနေနဲ့မြေတလက်မတိုင်းကိုကာကွယ်တက်ခတ်ရမယ်ဆိုပြီးစစ်မိန်ပါပေးတဲ့အကြောင်းကိုထုတ်ပြန်ခဲ့ပါသေးတယ်။ဒါပေမဲ့အဲ့ဒီစစ်တလောက်ကဥဇကုံတိန်ရဲ့စစ်မိန်ထုတ်ပြန်ပြီးနောက်ပိုင်းမှာပဲ KIAP ရဲ့မဟာမိတ်ပူးပေါင်းတပ်တွေကဇော်လာ၁၂ရက်နေ့ကပဲဝိုင်းမော်ကံပိုက်ဒီစစ်တွေရဲ့လမ်းကြောင်းပေါ်မှာရှိတဲ့စစ်တပ်စခန်းတွေနဲ့ဝိုင်းမော်ချီပွေလမ်းပေါ်ကစစ်တပ်စခန်းတွေကိုတောက်လျှောက်သိမ်းပိုက်နေပြီအခုဆိုရင်စစ်တပ်စခန်းပေါင်း15ခုကိုသိမ်းပိုက်ရရှိထားပြီလို့ KIA သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာကဲကျွန်တော်ဒီလိုမျိုး KIA ကပေါ့နော်ဒီအချင်းပါစစ်ကောင်စီရဲ့စခန်း15ခုတောင်မှသိမ်းပိုက်လိုက်ရပြီလို့ကျွန်တော်သိရတဲ့အမတားမှကျွန်တော်ဝန်တာပါတယ်ကဲဆက်လက်ပြီးတော့ရခိုင်ပြည်နယ်မှာပြည်သူပြည်သားတွေရှိတဲ့ကြီးရွာတချို့မှာဒီအချင်းပါစစ်ကောင်စီကရည်ရွယ်ချက်ရှိရှိနဲ့ကိုဒီနေ့မှာတိုက်ခိုက်မှုပြုလုပ်တယ်ဆိုတဲ့တင်ကိုကျွန်တော်တင်ဆက်ပေးမှာဖြစ်ပါမယ်အကျံဖတ်စစ်ကောင်စီကရခိုင်ပြည်နယ်မှာရတပ်ပြည်သူတွေရှိတဲ့နေရာတွေကိုရေရွက်ချက်ရှိရှိလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်မှုတွေကြောင့်ပေါတောနဲ့ပုံနာကျုံမြို့နယ်မှာရှိတဲ့ကျေးရွာတချို့ကပြည်သူတွေထပ်မံတိတ်ရှောင်နေရတယ်လို့ဒေသခံပြည်သူတွေကပြောပါတယ်ဒီကောင်တွေတော်တော်ယုံပါတယ်တရှိပေါတောနဲ့ပုံနာကျုံမြို့နယ်မှာအကျံဖတ်စစ်ကောင်စီရဲ့ရတပ်ပြည်သူတွေကိုပစ်မှတ်ထားတိုက်ခိုက်မှုတွေကြောင့်တိတ်ရှောင်နေရတဲ့ကျေးရွာတွေဟာကျွဲထိုးအောင်စင်ရခမောင်းတော်ကန့်ချောင်းကျိန်ခွေမော်တဝင်းချောင်းကျေးရွာတို့အပါအဝင်အနီးနားကျေးရွာတချို့ကပြည်သူတွေလည်းပါဝင်တယ်လို့သိရပါတယ်အဲ့ဒီပေါတောနဲ့ပုံနာကျုံမြို့နယ်တွေကိုအာကတတော်အေအေကသိမ့်ပိုက်လိုက်ပြီးနောက်ပိုက်မှာပဲအချက်ဖက်စကောင်စီတက်ကရတပီသူတွေနေတဲ့နေရာတွေကိုမကြာခဏဆိုတလို့လေကြောင်းတက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေလှုပ်ဆောင်နေတယ်လို့လည်းဒေသခံပြည်သူတွေကပြောပါတယ်တဖက်မှာလည်းတန်တွဲမြို့နယ်မှာအချက်ဖက်စကောင်စီတက်နဲ့အာကတတော်အေအေကြားတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေတဲ့အတွက်ဆက်ဆောင်ပြည်သူတွေများပြားလာနေတာတွေကြောင့်အရေးပေါ်စာနယ်ရိတ်ခံနဲ့ကျန်းမာရေးဆောင်ရှောက်မှုအကူအညီတွေလိုအပ်နေတယ်လို့လည်းဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျာဒီအချက်ဖက်စကောင်စီကပေါ့နော်အာကတတော်အေအေကိုချုံပြီးတဲ့နောက်ပိုင်းမှာပေါ့နော်ဘာမှမလုပ်နိုင်တဲ့ပြည်သူပြည်သားတွေကိုပေါ့နော်ရည်ရွယ်ချက်ချက်ဒီလိုမျိုးပေါ့နော်စစ်တောင်မကြည်ညာဘဲနဲ့ဒီလိုမျိုးတိုက်ခိုက်မှုပြုလုပ်တာတော့လုံးဝမမိုက်ပါဘူးအဲ့ဒါကြောင့်ဒီအချမ်းပါစစ်ကောင်စီတိုက်အားလုံးပေါ့နော်အမြန်ဆုံးကြာရှုံးပါစေပြီးတော့အရခတ်တတော်အေကပေါ့နော်ပြန်တိုက်မှာပါလို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်ကဲဆက်လက်ပြီးတော့ကျွန်တော်မြန်မာပြည်မှာအခုချိန်မှာဆို VPN နဲ့ပတ်သက်ပြီးနောက်ဆုံးရသတင်းများကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်EOR တိုင်းမြောင်မြို့မှာမနေ့ကလမ်းသွားလမ်းလာတွေနဲ့ဈေးသူဈေးသားတွေရဲ့လက်ကင်ဖုန်းတွေကိုစစ်ကောင်စီတပ်နဲ့ပူးပေါင်းအဖွဲ့တွေကစစ်ဆေးခဲ့ပြီး VPN software တွေတဲ့လူ20လောက်ကိုတယောက်ကိုတသိန်းနှုန်းနဲ့ဒဏ်ရိုက်လိုက်တယ်လို့မြို့ကံတွေကပြောပါတယ်။ဇွန်လ10ရက်နေ့ကလည်း EOR တိုင်းမော်လမြိုင်ကျွန်းမြို့မှာ VPN software အသုံးပြုတဲ့သူ9ယောက်ကိုစစ်ကောင်စီတပ်နဲ့ပူးပေါင်းအဖွဲ့တွေကဖမ်းပြီးတော့3သိန်းကနေ4သိန်းအထိဒဏ်ရိုက်လိုက်တယ်လို့ဒေသခံတွေကပြောပါတယ်။ဒီအခြေအနေနဲ့ပတ်သက်လို့ EOR တိုင်းပြောခွင့်ရသူတိုင်းလူမှုရေးဝန်ကြီးဦးခင်မောင်ကြီးကို RFA ကဒီမနက်မှာတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူးရှင်။ကဲကျွန်တော်တို့အခုကြားရှိတဲ့အတိုင်းပဲအချမ်းပါစစ်ကောင်စီကတော့အခွင့်အရေးယူလိုက်ပြန်ပြီး VPN အသုံးပြုတဲ့လူတွေကိုသူတို့ကဖမ်းပြီးမှတယောက်ကိုတသိန်းလောက်တောင်တောင်းနေပြီဖြစ်တယ်။အဲဒါကြောင့်ကျွန်တော်ချစ်ပရိတ်တာများပြည်သူပြည်သားများရှိတဲ့နေရာတိတိမှအသွာလာပေါ့နော်ဂယူးဆိုင်ကြပါလို့ကျွန်တော်မိတ္တရခံချင်ပါတယ်။ကဲဆက်လက်ပြီးတော့ရခိုင်ပြည်နယ်ကမောင်တော်မြို့နယ်ကစစ်ကောင်စီစခန်း၄ခုကိုAA ကတော့တင်ပိုက်လိုက်ပြီးဘူမိုးကြီးအပါဝင်စစ်ကောင်စီဘက်က
တရာကြော်တောင်မှပွေးချင်းတည်သွားတယ်ဆိုတဲ့ငူကျွန်တော်တင်ဆက်ပေးမှာဖြစ်ပါမယ်။ရခိုင်ပြည်မောင်နှောမြို့နယ်ကစစ်ကောင်စီရဲ့တိုင်ရင်စခန်း၄ခုကိုအေအေကတိုက်ခိုက်သိမ်းပစ်လိုက်ပြီးမောရဝတီပြူဟာမူဘုံမူကြီးတေဇာထေးပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်200ကျော်တည်သွားတယ်လို့အာရခတပ်တော်အေအေကသတင်းထုတ်ပြန်ထားပါရယ်။ဇွန်လဒုတိယပတ်အတွင်းမောင်တော်မြို့နယ်ကနာခခလေတရင်ဌာနချုပ်အလဲတန်ကျော်စခန်းမောရဝတီပြူဟာနှာခေါင်းတော်စခန်းတို့ကိုအတီးတီးထပ်မံသိမ့်ပတ်ရယူနိုင်ခဲ့တာလည်းဖြစ်ပါတယ်။စခန်းသိမ့်တိုက်ပွဲတွေအတွင်းမောရဝတီပြူဟာမှဘုံမူကြီးတေဇာထေးအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်200ကျော်ကိုတုတ်တင်ရှင်းလင်းနိုင်ခဲ့လို့အေအေကထုတ်ပြန်ထားပါတယ်။မောင်တော်ဘက်စစ်ကောင်စီစခန်းတွေတိုက်ခိုက်မှုနဲ့တကယ်နဲ့တည်းအန်တန်တွဲမျိုးတွေမှာရှိတယ်။စစ်ကောင်စီရဲ့အခြားစခန်းတွေကိုလည်းအေအေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေရလို့လည်းသိရှိရပါတယ်။ဇွန်လပထမပတ်အတွင်းကလည်းမောင်တော်မျိုးကတာဝရိုင်းစကန်ကြောက်ကန်လူစကန်ဂွားဆောင်ပြင်းစကန်မြင်းလူစကန်အင်းတင်စကန်တို့မို့နာခခ6စကန်နဲ့နာခခ6စကန်တို့ကိုအပြည့်အစက်သိမ့်ပတ်ရောက်နိုင်ခဲ့လို့လည်းသိရပါတယ်ရှင်။ကဲကျွန်တော်အေကတော့ပေါ့နော်ဒီအချက်ပတ်စစ်ကောင်စီစကန်တွေဒီလိုမျိုးသိမ့်ပတ်လိုက်တဲ့တည်င်းတွေကျွန်တော်ကြားရတဲ့ခါမှာအင်မတန်မှဝမ်းသာမိပါတယ်။ဂုံလဲဂုံယူပါတယ်ဒီအချက်ပတ်စစ်ကောင်စီတော့နော်ရှုံးနေမှာမကြတော့ဘူးပေါ့နော်ကျွန်တော်လည်းပြောချင်ပါတယ်။ကဲဆက်လက်ပြီးတော့ကျွန်တော်ဘောဟိန်ကတော့ဒီနေ့မှသူဗီဒီယိုတင်လိုက်ပြီးမှပြင်းဦးလွင်မှာငါရှိနေတယ်မိုက်တဲ့ကောင်အချိန်မရွေးလာခဲ့လို့သူကပြောပြန်ပြီဗျဆိုဒီဟာလေးကိုကျွန်တော် reaction လုပ်ကြည့်အောင်နော်ဖေအောင်အဲစုကြည်ထမိန်ကျုံနေမင်းတို့ငါတခုပဲပြောလိုက်မယ်တကယ်ကြီးငါအောင်ပါလီလီလာလာတွေလာမမှန်းနဲ့စားရှိငါပြင်းဦးလွင်မှာရှိတယ်ငါတို့ယောက်ျားပြီပြီသားသားနဲ့စောက်ခွက်ပြပြီးတော့မှပြောပြီးတော့မှပြင်းဦးလွင်ငါရောက်နေတယ်ကွာဆိုပြီးတော့လိုက်လွင်ပြီးကြိုက်တဲ့နေရာနေစိန်ခေါ်လိုက်နော်ပြင်းဦးလွင်မှာစားတော့ဆိုင်နေအများကြီးရှိတယ်ငါမထိုင်ဘူးတဲ့ဆိုင်မရှိဘူးဟုတ်ပြီလားနော်အဲ့တော့ကျတော့တိုင်းသားညီကောင်မတွေရန်သူတရင်ကိုပေးပါဒီပေးလိုက်တဲ့တည်င်းကြောင့်เนาะကိုပေးလိုက်တဲ့တည်င်းအချက်အလက်ကမှန်ကန်နေလို့ရှိရင်တိုင်းပြည်အပေါ်မှာတစ္ဆာရှိရလဲရောက်တယ်ကိုနိုင်ငံကိုတိုင်းပြည်ကိုကာကွယ်နေတဲ့တပ်မတော်အဖွဲ့အစည်းနဲ့ပါဝင်လက်တွဲကူညီဆောင်ရွက်ရလဲရောက်တယ်ဒီတပုံတွေမိစ္ဆာကောင်တွေပြည်ဖြတ်တွေเนาะမျိုးမစစ်တွေအမျိုးရုပ်အောက်တန်းသားဒီ MNDAA เนาะသမီးတွေတောက်ခဲ့ရတဲ့ဘဝကိုပြန်ရောက်ချင်နေတယ်ထင်တယ်အဲ့တော့တပ်မတော်သားနဲ့တပ်မတော်သားညီကိုများအရာရှိအရာခံအချက်စစ်တွေများဖိုက်တယ်မှာတက်မတော်အားကိုးနေတဲ့ပြည်သူလူထုတန်ပေါင်းများစွာမြန်မာပြည်မှာရှိပါတယ်တိုင်းပြည်တို့အသက်ပေးရမယ်ဆိုရင်လည်းတန်တယ်ကျွန်တော်ကခမရတို့နဲ့တူတူတိုက်ပွဲဝင်နေတာပဲเนาะတက်မတော်ကိုလူစရာရှိတာလူပေးတယ်ဒီလိုရုပ်ပြပြီးတော့အပြင်မှာမက်စောင်မတက်ဘူးသွားတယ်နေရာတိုင်းကိုသွားတယ်เนาะကျွန်တော်ကိုလည်းဒလန်ဆိုပြီးအချိန်မရွေးတက်ဖို့အများအားကြိုးစားနေတဲ့အဖွဲ့အစည်းတွေရှိတယ်အဲ့တော့ခမရတို့စစ်သားမှတနက်ရှိသေးတယ်ကျွန်တော်ကမြေပြင်မှာဒီတိုင်းပဲကိုတက်မတော်ကိုချစ်လို့ကိုနိုင်ငံကိုချစ်လို့เนาะကျွန်တော်တက်မတော်နဲ့အတူတူပါဝင်ပူးပေါင်းဆောင်ရွက်နေတယ်ဆိုတာခမရတို့လည်းကျွန်တော်ကသိစေချင်တယ်အဲ့တော့ကျွန်တော်တက်မတော်သားညီကိုလေးကိုတိုင်းပြည်ကိုနိုင်ငံအတွက်เนาะငါတို့ဒီနိုင်ငံတော်နဲ့နိုင်ငံသားတို့တစ္ဆာကိုစောင့်တိရိုးသေးပါမည်ဟုတ်လားငါအထက်မှပြရတော့အမိန့်နဲ့တောင်းကိုခြေပွန်စွာထမ်းဆောင်ပါမည်လို့ပါတော့အကုန်လုံးရှိပြီသားเนาะအဲ့ဒီတစ္ဆာလေးချက်တည်းကငါနိုင်ငံတော်ငါနိုင်ငံသားငါတက်မတော်အတွက်ငါကြီးအသက်ကိုစွန့်လွှတ်ရင်အဓိဋ္ဌာန်ပြုပါ၏လို့ဆိုပြီးသားကိုညီတို့မြင့်မြတ်စွာကြာဆုံးသွားခဲ့ရင်လေကိုကြီးတို့ရဲ့နောက်မှာအခုအကိုတို့ဆိုရင်တက်မတော်ကာကွယ်ဦးစီးချုပ်ကိုတိန့်တရာမိသားစုကိုချက်ချင်းထောက်ပံ့ဖို့နော်အခုခြံွက်တွေမြေွက်တွေရရှိပေးဖို့ကိုတက်မတော်ကာကွယ်ဦးစီးချုပ်ကြီးကစူးစမ်းနေတယ်စူးစမ်းနေတာပဲရှိတယ်အဲ့တော့နောက်ဆုံးအချိန်ထိ business gratuity တွေရှိတယ်နော်သူများတို့တော်ထဲမှာခွေးတွေဝက်တွေနွားတွေကျွဲတွေသိပြီးတော့မှမြုပ်ပြီးတော့မှဘာမှမရရှိပဲနဲ့နော်မူရစေဘာတုံးဆွဲပြီးတိုက်တဲ့စစ်ကိုနိုင်အောင်တိုက်မယ်နော်ပြည်သူလူထုတွေအားလုံးတက်မတော်နဲ့ပါဝင်ပူးပေါင်းဖို့အချိန်တန်ပြီးနော်ခင်ဗျားတို့သူများရောက်လို့လိုက်အောင်အမောင်းတော်မမြောင်မမသိတဲ့ဘဝတွေအဆုံးသတ်တော့နော်အဲ့တော့ကြတော့မြန်မာပြည်အများဆုံးညံ့ညံ့ပါစေတက်မတော်သားတွေဘေးရန်နေကင်းစင်ပါစေနောက်တန်းကမိသားစုတွေနဲ့အများဆုံးပြန်လေပေါင်းဆက်နိုင်ပါစေအဲတကယ်ရည်စရာပဲနော်ဒီဘောဟိုင်းကတော့နေ့တိုင်းတစ်မျိုးပြီးတစ်မျိုးမယိုးရအောင်သူကဂျင်းနေကဲဆက်လက်ပြီးတော့ကျွန်တော်ဒီမှာဘောမတယောက်ပဲတက်မတော်ကပြက်ပြက်သားသားလှုပ်ဆောင်မှုပြုတော့မယ်လို့သူကတက်မတော်အယုံကြည် 100% ရှိတာကျွန်တော် reaction လုပ်ကြည့်ကြရအောင်နော်သူပါတယ်ပြောလဲ good evening ပါကျွန်တော်ချစ်တဲ့အမေမြန်မာနိုင်ငံရဲ့ music တိလုံကြီးလေးများကိုလေးစားပါတယ်အဲပြောပါအောင်အခုဒီနေ့ share လုပ်ပေးချင်တဲ့ခေါင်းစီကတော့နော်မြန်မာတက်မတော်ကဟလာတက်မတော်နဲ့တူတဲ့အလုပ်တွေလှုပ်လာမဲ့အနေထားရှိတယ်ပြက်ပြက်တားတားလှုပ်လာမဲ့အနေထားတွေရှိတယ်ဆိုတဲ့ခေါင်းစီကတော့ပြောပြချင်ပါတယ်ဟုတ်ပဲဟုတ်ပါတယ်နော်အခုကျွန်တော်တို့နိုင်ငံတော်တာဝန်ကိုအနာထိန်လိုက်ပြီးမြန်မာတက်မတော်ကအနာထိန်လိုက်ပြီးနောက်ပိုင်းအခုချိန်ထိလက်ရှိချိန်ထိဟလာကျွန်တော်လက်လာတော့မြန်မာတက်မတော်ရဲ့နိုင်ငံတော်ကာချုပ်ကဟလာစီရှယ်တယ်တီးခံတယ်ခွင့်လွတ်တယ်အဲ့လိုအနေထားနဲ့သွားလာတာတွေ့နော်မြန်မာတပ်မတော်အနေနဲ့လေဟာလာအခုပြောမှဆိုတော့မဖြစ်မနေလှုပ်တိတဲ့နေရာမှာပဲဟာလာဒါလေးတွေပါညာနဲ့အခုနလိုပေါ့စစ်စီရဲ့ဆောင်ရွက်တာတွေရှိတယ်ပေါ့နော်တကယ်တကယ်ခုနလိုပေါ့တပ်မတော်ကတပ်မတော်နဲ့တူတဲ့အလုပ်တွေမလုပ်ဘူးပေါ့နော်နောက်ဆိုအခုတိုက်ပွဲဖော်ဆိုလို့ EAU ကဖွဲ့ပေးဖြစ်တိုင်းသားလေးနဲ့ကင်တွေကဟာတနင်္ဂနွေလို့ဟာလာခုနလိုပေါ့တိုက်ခိုက်တာတွေသူစစ်စီနာတယ်လှုပ်လာတယ်နော်ဒါပေမဲ့ဟာလာမြန်မာတပ်မတော်ကဟာလာပြက်ပြက်တားတားလှုပ်တာတွေမလုတ်သေးပဲနဲ့ဟာလာ
စခါတွေနောက်ဆုတ်တာတို့ဟာလာအဲ့လိုမျိုးအနေထားနေပဲခုနလိုပေါ့နော်ဆောင်ရွက်လာတာတွေ့တယ်နော်နောက်ပြီးမှနောက်တစ်ချက်ပြောချင်တာကခုလက်ရှိတမတော်ရဲ့စစ်တဘောထားကတကယ့်ကိုဟောပေါ့နော်အာကိုယ့်ရဲ့နိုင်ငံသားချစ်ချစ်ဖြစ်တဲ့ပြဿနာမှုကိုယ့်ရဲ့တိုင်းသားတို့ငှဲ့တဲ့အနေနဲ့မလုတ်သေးတာလို့အကူကမြင်တာပေါ့နော်ဒါပေမဲ့အခုကြတော့ဟာလာတကယ်ပြက်ပြက်တတဆောင်ရွက်လာမယ့်အနေထားတွေမြင်တယ်နော်အဲ့ဒါလူငယ်လေးတွေ message ပေးချင်တယ်နော်နောက်ပြီးမှနိုင်ငံတော်မှာဘာဒီဒေတာတွေရသွားပြီလေဆိုတော့အခုလက်ရှိနိုင်ငံရဲ့ခေချပြအခုလက်ရှိထိလက်ရှိချိန်ထိဟာလာအခုဖြစ်ပေါ်လာတဲ့ PDF တွေရဲ့အဲပြောပါဦးအကြဖိတဲ့လောက်ရဟာလာမတရားနှိမ့်ဆက်တက်ဖြတ်မဆိုင်တဲ့လူတွေအကုန်လုံးတက်ဖြတ်တာလည်းအများကြီးပဲနော်အဲ့ဒါတွေအကုန်လုံးကလည်းဗာလဲမတ်တာဓာတ်ပုံလေးနဲ့ဒေတာတွေအကုန်လုံးရထားပြီနော်ဟာလာ PDF လောက်ရတယ်လေကဘာလက်ခံနိုင်စရာအကြောင်းမရှိဘူးနော်ဘယ်သူမှလက်ခံနိုင်စရာအကြောင်းမရှိတယ်သူတို့စီးရဲနဲ့မဆိုင်တဲ့ဟာတွေနော်အကုန်လုံးခုနဆက်ဒီဘောမှလည်းတကယ်ဟာတာပဲနော်သူတို့စစ်ကောင်စီရဲ့လုံရစ်တွေကြတော့အမှန်တရားလို့လို့သူကစစ်ကောင်စီကပြည်သူတွေပြည်သားတွေကိုပေါ့နော်အကြောင်းမရှိဘဲနဲ့မတက်ဖို့တလို့လို့ဘုံကျဲတာတွေရောယော်တွေမှာပေါ့နော်အကြောင်းမရှိဘဲနဲ့ဒီလိုမျိုးတိုက်ခိုက်မှုပြုလုပ်တာတွေရောကဲကျွန်တော်ဒီနေ့ဗီဒီယိုကိုအစားကနေဆုံးဖြတ်ချက်ရှုပေးတဲ့ပရိသတ်များလို့ကျေးဇူးတင်ပါတယ်ပရိသတ်များလို့ရှိတဲ့နေရာတိတိမှာဘေးကင်းလို့ချော့ချဲမှာချမ်းသာကြပါစေလို့ကျွန်တော်ဆုမွန်တောင်းပေးတယ်နောက်ထပ်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြရအောင်နော်အားလုံးပဲ good night ပါThank you.